မင်္ဂလာပါရှင် DVB ရုပ်မြင့်တန်ကြားရဲ့ Today Online သတင်းတွေကနေကြိုဆိုပါရရှင်ဟုတ်ကဲ့ဒီကနေ့ Today Online သတင်းမှာတော့ဒီကနေ့မနက်မှာဟိုတော်တော်ပြန့်နေတဲ့ရုပ်တံလေးတစ်ခုနဲ့စလိုက်ချင်ပါတယ်ဒီမှာစပြည်လာဒီမင်းမရဘူးကျွန်တော်တို့ဗီဒီယိုမှတ်တမ်းယူတာသူ့ရိုက်တာဟုတ်အမကျွန်တော်ပြောပြီဒါနဲ့ပတ်သက်လို့ online media တော်တော်များများမှာလည်းတင်ထားပါတယ်အဲ့တော့ဒါကတော့ငွေဖြိုးထက်အကောင့်မှာတင်ထားတာကိုတော့ share တာပေါင်း9800ကျော်တော့ဖြစ်နေပါပြီအဲ့ဒီမှာတော့တေချာသွားပြီးတော့နားထောင်ကြည့်လို့ရှင်ဟိုဘာကြောင့်ဖြစ်တာလဲအကျိုးကြောင့်တေချာတော့သိမှာပါအဲ့ဒီ6စိတ်ဖြူအနော်ယထာတရားဂိတ်မှာဒီသူတို့ပေးတဲ့အထဲကအစုပ်အပြဲပါလို့ရှိရင်ချက်ချင်းလဲခိုင်းတယ်ဒါဆိုရင်လဲပေးလိုက်တယ်အခုဟာချက်ချင်းလဲခိုင်းတာမျိုးမဟုတ်ဘူးရပြီသွားတော့ဆိုလို့သွားတယ်ဒါကိုမနက်ကအပြဲပါတယ်ဟိုဆိုပြီးတော့ညနေကြတဲ့အခါမှာဒီလိုမျိုးပြဿနာဖြစ်တယ်ပေါ့ဘယ်ဗျာဒီပတ်စံအပြဲကိုမနက်က16500ပေးတယ်သူတို့စိတ်ယူတာရပြီမောင်းတော့တဲ့အဲ့ဒါတောင်ကျွန်တော်တို့မောင်းလာခဲ့တယ်အခုကြမှာအပြဲပါလို့လဲပေးပါတယ်ဗျာစဉ်းစားကြည့်ဦးနည်းနည်းများပြီအခုကြလဲဒီဗီဒီယိုဖြတ်ပြီးတော့ဖြတ်ပြီးမှပတ်စံယူမယ်ဆိုတော့ကျွန်တော်ကဒီဘက်လွတ်တဲ့နေရာမောင်းလာတယ်အဲ့လိုမောင်းလို့ရလာတဲ့လက်မှမပြေကျွန်တော်ကအချင်းကြာနေပြီဒါလေးကတော့လူမှုကွန်ရက်မှာပြက်နေတာ2ရက်3ရက်ရှိပါပြီဒီမှာမြင်တဲ့အတိုင်းမှာပဲဓာတ်ပုံတွေကဟိုကလေးလေးချစ်စရာကောင်းတဲ့ကလေးလေးဟိုမြင့်မြတ်သူဆိုတဲ့အကောင့်ကနေပြီးတော့တင်ထားတာပါဒီကလေးလေးကအိမ်ထဲမှာကစားနေတော့ခွေးရနေဝင်ကြိုက်သွားပါတယ်ဆိုပြီးတော့သူက post တင်ထားတယ်အဲ့တော့အောက်မှာလည်းရေးထားသေးတယ်ခွေးအစာကျွေးမွေးထားတဲ့သူတွေကလည်းကြိုက်တော့သူ့ခွေးမဟုတ်ဘူးဆိုပြီးတော့ပြောကြတယ်ပေါ့လေအဲ့တော့ကလေးရဲ့ဓာန်ရာကလည်းတော်တော်များပါတယ်ကလေးရဲ့ဒီမျက်လုံးတွေပါတွေမှာပါအသက်ဒစ်တွေပါတွေထွက်သွားပါတယ်ကလေးနဲ့မတန်အောင်ကိုဓာန်ရာကကြီးတဲ့အတွက်ကြောင့်မလို့ဒီဓာတ်ပုံတွေကိုမြင်တဲ့သူတွေဟာတော်တော်ကိုပဲကလေးအတွက်ကိုတနာကရုဏာဖြစ်ကြပါတယ်ဖြစ်ကြတော့ဒီခွေးကစုံစမ်းလိုက်တော့ဘယ်ခွေးလဲဆိုတော့လမ်းဘေးခွေးပိုင်ရှင်မရှိဘူးโอเคဒီ post လေးကို share တာလဲ 19,000 ကျော်ဖြစ်သွားပြီးတော့ comment ပေါင်းက 8,000 ကျော် 8,000 ကျော်ပါမှဒီခွေးနဲ့ပတ်သက်ပြီးတော့ဟိုမခံနိုင်မရနိုင်ဘက်တွေတဲ့နောက်ပြီးတော့ကလေးလေးကိုတနာပြီးတော့ဒါဂယုဏဖြစ်ကြတဲ့ဘက်တွေနဲ့ပေါ့လေအများကြီးပါပဲโอเคအခုကတော့ကလေးလေးဟာနည်းနည်းတော့တက်တာနေပါပြီတဲ့နေကောင်းလာပါပြီပေါ့နော်ဆူတောင်းပေးတဲ့သူတွေကိုကျေးဇူးပါဆိုပြီးတော့ဒီမှာကလေးလေးမှာဒံရာတွေကနေတက်တာတဲ့ပုံလေးလမ်းနေတဲ့ပုံလေးကိုဒါမြင်ရပါတယ်ဟုတ်ကဲ့ဒါကတော့ကျွန်မအခုပြောပြခြင်းတဲ့ဓပုံလေးမှာတော့ဒါရွှေရှမ်းကောင်းဖက်ထုတ်ပေါင်းနဲ့ရှမ်းရိုးရအစားအစားတဲ့ကျွန်မဆိုင်ကြော်ညာလာတော့မဟုတ်ပါဘူးဒီဆိုင်ဖို့အောက်မှာရေးထားတာလေးကိုသဘောကျလို့ပါ plastic short ချမှုအစီအစဉ်နဲ့ဂျိုင်းနဲ့ပါဆယ်ဝယ်လို့ရှိရင်တပွဲကို100ကျပ် short ပေးမယ်တဲ့ကဘာမှာတဘာဝပတ်ဝန်းကျင်ဒီတန့်ရှင်းဖို့အတွက်ကိုလည်းဒီ plastic တွေ short ချဖို့ကြိုးစားနေတယ်နောက်ပြီးတော့ဒီကဘာကြီးပူနွေးမှုကိုလည်း short ချဖို့ပူနွေးမှုမှာဒီ plastic တွေသုံးတယ် plastic ကိုမီးရှို့ကြတော့ပတ်ဝန်းကျင်ကပိုပူတယ်ဒီလိုမျိုးကိစ္စရက်တွေရှိတယ်ပေါ့နော်အဲ့တော့ကိုကတပိုင်းတနိုင်ဒီ plastic အိတ်သုံးဆွဲတဲ့နေရာမျိုးမှာကိုရဲ့ဂျိုင်းတို့ပစ္စည်းတို့နဲ့သွားပြီးတော့အစားထိုးဝယ်လိုက်လို့ရှိရင်ဒါ plastic တွေမဖောင်းပွားတော့ဘူးပေါ့ဒီလိုမျိုးတပိုင်းတနိုင် short ချသွားလို့ရှိရင်ဒါပိုပြီးတော့ဟိုနေချင်းစပွဲကောင်းတဲ့လောကကြီးအဖြစ်ကိုဥတီကြမယ်ဆိုတဲ့ရည်ရွယ်ချက်တွေတဲ့အခု plastic short ချရေးပညာပေးအစီအစဉ်တွေအများကြီးလုပ်တာတွေ့ရပါတယ်ဒါခင့်မီတဲ့ဆိုင်လို့ဒါပြောရမှာပေါ့လေအဲ့တော့အောက်မှာမှတ်နေရလဲအများကြီးပါပဲဒီလိုမျိုးစားသုံးသူတွေအတွက်အကျိုးရှိမဲ့အစီအစဉ်ကကောင်းပါတယ်တဲ့အားပေးပါတယ်အောင်မြင်ပါစေဆိုပြီးတော့လေတချို့ဆိုလို့ရှိရင်လဲဟိုကြွကြွအိတ်နဲ့ထည့်ပြီးလို့ရှိရင်ကြွကြွအိတ်တွေတောင်အပိုတောင်းကြတာမျိုးလည်းရှိတယ်ပေါ့နော်ဒီ post လေးကိုတော့တင်ပေးထားတာတက်စော်ထွေးဆိုတဲ့အကောင့်ကနေတင်ထားတာဖြစ်ပါတယ်အဲ့တော့ဒီ post လေးကိုဒါသဘောကျပြီးတော့ share ကြတာကတော့900ကျော်ဖြစ်သွားပါပြီလေချင်းဒီဒါကတော့မက်ဆောက်တဲ့ဒီနှင်းနေနဲ့ချောနေတဲ့ရေခဲတောင်ကြီးကိုစူးစမ်းပန်းစားတက်နေတဲ့ Fangran Razi တောင်မှာခြေချော်ပြီးတော့ပြုတ်ကျခဲ့တဲ့မက်စိန်ထက်ကိုပြန်ပြီးတော့စူးစမ်းပြီးတော့ရှာဖွေတဲ့ရှာဖွေရေးခရီးစဉ်အဲ့ဒါကိုမှတ်တမ်းယူထားတာပါအဲ့တော့အားလုံးတွေ့တဲ့အတိုင်းမှာပဲပတ်ဝန်းကျင်ရဲ့ရာသီဥတုအခြေအနေနောက်ပြီးတော့သဘာဝတောတောင်ရဲ့ဒီရေမြေအနေအထားတွေကိုလည်းဒီဗီဒီယိုတွေကနေပြီးတော့မြင်ရပါပဲအဲ့တော့ဒီဟာတွေမြင်ရတဲ့သူတိုင်းမှာပေါ့နော်အော်ဘလောက်တောင်အန်ဒီရကြီးပြီးတော့ဟိုစွန့်စွန့်စားစားသွားရတယ်နောက်ပြီးတော့တတိလေးတစ်ချက်လွတ်လိုက်တာနဲ့ဒါမတော်တဆဆိုတဲ့အနေအထားမျိုးကိုအချိန်မရွေးရောက်သွားနိုင်တာမျိုးတွေကိုဒါမြင်တွေ့သိရှိနိုင်ပါတယ်ဟုတ်ကဲ့ကျမတို့ဒီဗီဒီယိုလေးနဲ့ပဲဒီကနေ့ Today Online သတင်းတွေကိုအဆုံးသတ်လိုက်ပါရစေရှင်ညအောင်လေးအေးဒီကရဲ့